ဖေဒစ်စိတ်တိုင်းကြောင့်ခန်းစစ်သူရဲ့ကောင်းကောင်းဦးပရီးမီးယားလိဂ်မှာခန်းစစ်ကစားသမားဖြစ်ရတာမလွယ်ကူပါဘူး။မြန်နှုံးမြင့်ပြီးရေသွေးမြင့်တိုင်းစစ်ကစားသမားတွေနဲ့ရှင်ပြီးကိုယ်ကုံသိန်းခါတိစောက်ရတာမဟုတ်လား။ပြီးတော့ခန်းစစ်ကစားသမားတွေခက်လွယ်လွယ်ပြစ်တင်ခံရလေးရှိတယ်။တိုင်းစစ်မှုတူဂိုးမသွင်းနိုင်ရင်ခွင့်ရေးတွေဖြုံးတည်ရင်သူတွေအပြစ်သိမ့်မပြောချပေမဲ့ခန်းစစ်ကစားသမားတူဂိုးပေးရရင်ဒါမှမဟုတ်အမားတစ်ခုခုကျူးလွန်မိရင်ဆဲခံရပါပြီ။ခန်းစစ်ကစားသမားတွေဟာဘလောက်ပဲထူးချွန်ပါစေထိုက်ထိုက်တန်တန်အသီးမှတ်ပြုခံရတာရှားတယ်ဘလွန်ဒီယောလိုအကောင်းဆုံးတွေအတွက်လည်းခန်းစစ်ကစားသမားတွေကမေးရော့ခံထားရပါတယ်အဲ့လိုဘွာမျိုးကမှမမတ်ဆက်ဆက်သဘောကျပြီးရွေးချယ်သူတွေလည်းရှိနေပါတယ်တမိုင်းတခြားအကောင်းဆုံးခန်းစစ်ကစားသမားတွေတင်းမှာဗီဒစ်ကထိတ်ဆုံးနားလောက်ကနေပါတယ်မန်နိုက်တဲ့အတွက်ဆိုရင်ဥကောင်းထက်ကသွေးနီရဲနေပါစေအရှုံးမပေးခဲ့သူဟာဗီဒစ်ပါဖာဂီရဲ့မန်နိုက်တဲ့ 2.0 မှာဗီဒစ်ကအထင်ရှားဆုံးသူရဲကောင်းတူဦးဖြစ်ပြန်နေဗီဒစ်ကလက်ရှိပရီးမီးယားလိဂ်မှာအကောင်းဆုံးခန်းစစ်ကစားသမား5ဦးကိုရွေးချယ်ခဲ့ပါတယ်ထူးခြားတာကသူရွေးချယ်ခဲ့တဲ့အထက်မန်ယူနိုက်တက်ကတယောက်မှမပါခဲ့ပါဘူး။တစ်ချိန်တုန်းကဖာဒီနန်နဲ့အတူပေါင်းဖက်ပြီးမန်ယူနိုက်တက်ရှမ်းရှမ်းတောက်ခဲ့တယ်လို့မျိုးပြန်မရနိုင်တော့တာသိကြတယ်။ဗီဒစ်ကမန်ယူနိုက်တက်ကစားသမားဘွားမှာအာဆင်နယ်ကိုမုန်းတီးခဲ့ပါလိမ့်မယ်။ဒါပေမဲ့လက်ရှိပရီးမီးယားလိဂ်ရဲ့အကောင်းဆုံးခန်းစစ်ကစားသမားတွေအကြောင်းပြောတဲ့အခါတမတမတ်ကြစွာပဲအာဆင်နယ်ကစားသမား2ဦးကိုချန်လက်မထားခဲ့ပါဘူးဗီဒစ်ရေးချယ်တဲ့ပရီးမီးယားလိဂ်အကောင်းဆုံးကစားသမား5ဦးထဲအာဆင်နယ်ကဆာလီဘာနဲ့ဂါရီယဲတို့ပါဝင်ခဲ့တယ်သူတို့နှစ်ဦးကအာဆင်နယ်ရဲ့ချန်ပီယံအိမ်မက်ခီးမှာမဟာတိုင်းအဖြစ်ပါရမီဖြည့်ပေးနေတာပါပရီးမီးယားလိဂ်မှာမမြင်ရတာကြာပြီဖြစ်တဲ့ခန်းစစ်အတွဲဖက်တစ်ခုဖြင့်ထင်ရှားလာသူတွေပါဆာလီဘာနဲ့ဂါရီယဲတဦးနဲ့တဦးနားလည်မှုမြင်ပါပြီးတဦးလိုအပ်ချက်တဦးဖြည့်ဆည်းပေးနေတယ်ဗီဒီရွေးချယ်တဲ့နောက်ထပ်ခန်းစစ်ကစားသမားတဦးကလီဗာပူးကဗန်ဒိုက်ပါဗန်ဒိုက်ဆိုတာတန်တဲ့ဝင်ရှာမလို့တဲ့ပရီးမီးယားလိဂ်အကောင်းဆုံးခန်းစစ်ကစားသမားတဦးပါပဲသူကပရီးမီးယားလိဂ်မှာအစွမ်းပြလာတာနှစ်ကာလများစွာကြာနေပါပြီ။ပြီးခဲ့တဲ့နှစ်တည်းအတွင်းဖန်ဒိုက်ကတန်ရာပြဿနာအကြောင်းရုန်းကန်ရပေမဲ့လက်ရှိရာသီမှာအကောင်းဆုံးဖန်ဒိုက်ကိုပြန်လည်ခံစားခွင့်ရနေပါပြီ။ဗီဒီရေးချယ်တဲ့နောက်ထပ်ပရီးမီးယားလိဂ်အကောင်းဆုံးခံစစ်ကစားသမားတူကလည်းမန်ယူနိုက်တက်ရဲ့ခါးသီးပြိုင်မဲ့အသင်းကပါပဲ။သူကမန်စီးတီးနောက်ခံလို့ဒီရက်ပါပဲ။ဒီရက်ကမန်စီးတီးရဲ့ကတဝင်တွင်မဲ့အောင်ပွဲတွေမှာအဓိကအသက်သွေးကြောဖြစ်ခဲ့သလိုလက်ရှိအချိန်ထိလည်းဖယ်ရှားများသူပါ။ဗီဒီနောက်ဆုံးရေးချယ်ခဲ့တဲ့ပရီးမီးယားလိဂ်အကောင်းဆုံးခံစစ်ကစားသမားကဗန်နီဗန်ပါပဲဗန်နီဗန်ကပရီးမီးယားလိဂ်အမြန်ဆုံးကစားသမားအဖြစ်စံချိန်တင်မှုတယ်ပြီးခဲ့တဲ့ဇန်နဝါရီအတွင်းကဘရန်ဖို့နဲ့ပွဲမှာစပါခန်စစ်ကစားသမားဗန်နီဗန်ကတနအီကို39ကီလိုမီတာကျော်ပြေးပြီးအမြန်ဆုံးစံချိန်တင်ခဲ့တာပါဗီဒီကသူ့ရဲ့ကစားသမားဘဝအတွင်းဂျုံတွေကိုလည်းအခုလိုပြန်ပြောပြခဲ့တယ်ပရီးမီးယားလိဂ်ကိုစရောက်တော့ကျွန်တော်ကထိတ်တန့်အဆင့်အတွေ့အကြုံရှိပါဘူး။ရုရှားလိဂ်ကနေလာခဲ့လို့ကစားသမားတွေအကြောင်းလည်းမသိပါဘူး။ဒီတော့ကျွန်တော်အခြေကျအောင်ပြင်းပြင်းထန်ထန်စူးစမ်းခဲ့ရတယ်။တဝဲနဲ့တဝဲမတူညီတဲ့ကစားသမားတွေကိုရင်ဆိုင်ခဲ့ရတယ်။ဘာပါတော့ပီတာခရော့၊ဘယ်လာမီတို့ဟာဟန်ပန်မတူပဲထက်မြက်သူတွေပါ။ပြိုင်မဲ့တိုင်းစစ်ကစားသမားအကြောင်းလေ့လာရင်အကောင်းဆုံးဖြစ်အောင်တည်ဆောက်ခဲ့ရတယ်လို့ဗီဒစ်ကပြောခဲ့တာပါ။ဗီဒီရွေးချယ်တဲ့လက်ရှိပရီးမီးယားလိဂ်အကောင်းဆုံးခန်းစစ်ကစားသမား5ဦးနဲ့ဗီဒီကိုနှိုင်းယှဉ်ရင်ဘယ်သူပိုကောင်းမယ်ထင်လဲ။